是个阿龙打的招牌那一个，今天你看小马不在啊？我小马不来是不家的，买个什么玩意没给？只要师傅在我这里，小马来吧不？是给，只要师傅是给今天我们马上老板在那必须聊天的个，三个不要不留，三个三个不要不留，今天不开牌呀？啊，等下只要没事干的比，从把三个三个拉拢不要不？必须聊天的个，三天干的比今天的嘛，一副是给一副拉拢就不要不？你看嘛，你比今天个只要师傅在我这里不要不？只要师傅是给今天嘛，一三天的个，特别固定个，特别提个，今天我需要不呐？俺俺说你那只能俺在跑到去，如果想办法没资源没事干呐，只要是不是购买的，你俺那边过路线的老老路来吧，我们没办法过路线，没咱们路吧嘞。反正马上你那地也不咋个，只要是不是那咱们来不来，是路下只能五百那边给的，咱一天那两天是不是给天那工资那多了嘛？要的工资那边在地也不咋个，你啥在地个，这边固定个，这边那只要是不是那咱们来不来是给，咱一天那两天那工资多了嘛？啊，不是给，只要是不是多了是吧？啥不是多了嘞？是路下只能干的，只要那边的路都过了不是给。ဒီဒီဇိုင်းတဲ့နဲ့လေအောက်တဲ့ထိကပဲလာလို့စဉ်းစားပါဘူးနော်။အောင်ဝင်တော့လေးထားပါဘူး။နောက်တစ်ခုကဇာတိစုပြကျွန်တော်ဇေယျဆစ်ဖို့လို့ပဲတက်လာကြီးဇေယျနဲ့ပဲတက်လာကြီးကျွန်တော်ဇာကိုတရားပလဲစုပြကျွန်တော်ဒီ rule နဲ့ column တရားပါဘူး။ rule နဲ့ column တရားပါဘူး။ rule ဇာကကျွန်တော်ဇာကို column ဆိုရင် rule ဇာအတန့်ခေါ်ကြပါ။ rule ဇာအလျားလိုက် rule ဇာအလျားလိုက်အတန့်ခေါ်ပါရဲ့ကျွန်တော်တို့အိမ်မှာအောင်ဂျီတီပါတီလမ်းဖို့ဆိုရင်ကျွန်တော်အတန့်ကိုတရားပါဘူးနော်။အောင်ဂျီတီပါတီလမ်းဆိုကျွန်တော်အတန့်လို့ခေါ်ပါရဲ့အတန့်ကိုကျွန်တော် Microsoft မှာဆိုကျွန်တော် rule လို့ခေါ်ပါပါဘူး။ဒါနဲ့ rule college တကတိုင်ကိုပဲကြပါ college တောင်လည်းကိုပဲကြပါနောက် college ဒီကကျွန်တော်ကရင်ဆုံးဇေယျစေဖို့စီကျွန်တော်ကိုစေဖို့စီရမှာ rule နဲ့ college လောက်ရှိနေဆိုကိုကျွန်တော်သိရပါအောင်ဆုံးအဲဒါနဲ့ rule နဲ့ college လောက်ရှိနေသိချင်ကျွန်တော်အခုဒီနေရာမှာကျွန်တော် rule နဲ့ college ကိုပြပါမယ်အခုစကျွန်တော်ဆွေးတဲ့ဇေယျမှာ rule နဲ့ college တန်းကိုရှိနေဆိုပြီးကြကျွန်တော် rule တန်းကိုရှိနေဆိုပြီးကြ rule ကနေပြီးကျွန်တော် the rule နရော၃ rule ဆိုပြီးကျွန်တော်ရှိပါဘူး college 9ပါ college 9စီတိုင်9တိုင်934တိုင်9 3 4 5ခုရှိပါဘူးနော်အဲ့ဒါနဲ့အစီအမှာ row က3ခု column က5ခုရှိပါတယ်နောက်ရှိကိုကျွန်တော်မှတ်ထားပါဘူးနောက်ထပ်နေပြီကျွန်တော်ကဇေယျတစ်ခုရှိပါပါမယ်ဤစာတဲ့ကတဲ့ပဲတဲ့ကနေပြီကျွန်တော်အခုဒီနေရာမှာဇေယျကိုတစ်ခုကိုရှိပါလိုက်ပါဘူးဆိုကြကျွန်တော်မှဒီနေရာမှာနေပြီခေ row နဲ့ column တန်းကိုရှိလေးဆိုရကျွန်တော်က row ကတန်းကိုရှိလေးဆိုကျွန်တော်တို့ဆို row 2 row 3 row 4 row 5 row ရှိပါဘူး column 9ပါတိုင်9သုံးခုရှိပါဘောနော်အဲ့ဒါကျွန်တော် rule နဲ့ column ဆိုတဲ့ဖော်တော့ကိုကျွန်တော်နောက်လို့ထားပါရဲ့အဲ့ဒါနဲ့ပထမဆုံးတရားပုဇာကဇေယျစီဝစ်ကကျွန်တော် rule နဲ့ column တရားဖို့ဇေယျစီဝစ်တဲ့ဒါပဲလာပါလိစီဒီမှာ design channel layout တဲ့တို့လာဆိုတရားဖို့တခါဒီကျွန်တော်က mouse ကိုနှိပ်ပြီးပထမနှိပ်ပြီးကျွန်တော်ကအခုပဲ design channel layout ကိုထားတဲ့ပါရဲ့ရောက်ပြရလို့မလားပါကျွန်တော်ဒါပထမလိစီက mouse ကိုပထမနှိပ်တဲ့ဇာတ်နဲ့ဇေယျနဲ့မသားဆိုင်တဲ့သူကပြောင်းလို့ဟာကြပါတယ်ဒါနဲ့ဇေယျတိမှာနှိပ်ပြီးခါမှကျွန်တော် collection ဆိုတော့လောက်ပြီးရ design channel layout တဲ့ကလာလို့လောလောပါဆိုဝင်မဲ့ထားပါဘူးဆိုကြအခုပဲနေပြီကျွန်တော်ဇေယျစိပိတ်ဒီဇေယျစိပိတ်တဲ့နေ့ဒါပဲလေဆိုတော့ကျွန်တော်ဇေယျကုန်ဒီအောင်လို့ကျွန်တော်မှလာရှိရှိမှကြည်ညိခဲ့တယ်။ညောင်းဒီအောင်လို့ကျွန်တော်ရှေ့ပိုက်ချောင်းကကျွန်တော်ဒါချောင်းတောင်းရှေ့ကားလာလို့ရှေ့ပြရပါဘုနာ။အေးတောင်းရှေ့ဒီတော့တဲ့လေဆိုတော့ကျွန်တော်ဇေယျကုန်ဒီကိုညီညီမြ Rose ကလေး Rose Corner စီလေး Corner ကျွန်တော်ညောင်းဒီအောင်လို့ကိုညီညီမြရှေ့ဘွဲစကေးအခုပဲတောင်းရှေ့ကားလာလို့ရှေ့ပြရပါဘု။တောင်းဆိုနေရမှာကျွန်တော်အခေါ်တောင်းဒီကတစ်ခုတောင်းနေမရပါ။အေးနေရှေ့တောင်းတစ်ခုကပဲလာလို့ရပါဘု။ရော။နောက်တစ်ခုကအေးနေရမှာနေပြီကျွန်တော်ပိုက်ချောင်းကအေးနေရှေ့ပိုက်ချောင်းမှာအေးအင်းနေရာပေါ်နေဒီလေးထောင်ရှိကားသောက်တလေးစီကျွန်တော်အေဇီယာကိုဖရီးသပါညောင်းလေးချောင်းရှိပေါ်လာခဲ့ကျွန်တော်ဝီလိုရလေကျွန်တော်သိရပါဘယ်တဲ့ပေါ်ရှင်စကားအင်းနေရာကဇီယာကိုဖရီးသပါနာအင်းနေရာကဇီယာကိုဖရီးသရခေါင်းအကြမောင်ကောင်းကိုအရှင် sorry ဇီယာဒီကိုနေပြီးခဲ့ဂျုံစာရှိစာလို့ကျွန်တော်သိချပါဘူးရောက်ခင်ကျွန်တော်ခုကိုသိတော့ကြရပါရဲ့နောက်တစ်ခုကဒီနေရာမှာကျွန်တော်ကဒီမှာတိုင်ရှိရေအေးတိုင်ကိုနေပြီးကျွန်တော်က default ကိုနေပြီးစီပိုက်ချောင်းစီကျွန်တော်ရောက်ကိုစီချောင်းတိုင်ကိုလပ်ပါအေးဂရာဒီကမရှိပါခဲ့တခုတခုပဲပဲသက်သက်လုပ်ပါဒီနေရာမှာကျွန်တော်ကအေးတိုင်ကိုနေပြီးဂရာမှာတည်းရှားပြီးခါမှအမြတ်ရှိအခုပိုင်းမျိုးရှိပုံစံပေါ်ခါကျနေကျွန်တော် left click ကိုပြီးပြီးကိုလိုရှင်နေရာကိုမောက်စနေပြီးလို့ဆေးပြလိုက်ပါကိုလိုရှင်နေရာဆိုနေကျွန်တော် left click ကိုလွှဲချလိုက်ပါနော်အားပဲစနေလို့ထားမှာရောင်းကားသောက်တဲ့စာဇေယျကောင်ဒီကိုနေပြီးကျွန်တော်ကကျုံးစားရှိတယ်ဗါလေအေးတောင်းရှိကားကြောက်ကျွန်တော်အားလုံးကိုရှုံးစားရှိစာနော်အားလုံးကိုကျုံးစားရှိစာပါမလို့နောက်တစ်ခုကဒီနေ့ရှိကားကြောက်ကျွန်တော်ဂွန်ရှိတကွန်ဒီကိုကျုံးစားရှိစာပါအင်းနေရာရှိကားကြောက်ကျွန်တော်လာရှိမှန်ညဒီ row ကိုနေပြီးကျွန်တော်ရှိစာကောက်တယ်ပဲပါနော်အားပဲစကျွန်တော်နားလို့ထားမှာနော်ရောင်းကားနေပြီးဇေယျအကင်းတဘောတက်တခုကိုကျွန်တော်ကရှမ်းပါစေပါဆိုကြအခုကျွန်တော်ကနေပြီးဒီနေရာမှာဇာလုပ်ပလေးဆိုပြကျွန်တော် ASIA တခုကိုကျွန်တော်တို့ wine လို့ဆီကြရပါဘူးဆိုကြ ASIA ဆီဝစီကျွန်တော်က ASIA မှာနေပြီးအဆုံးမစင်ကော row နဲ့ column ကိုရအောင်ပေါ့ ASIA မှာနေပြီးကျွန်တော် column တန်းကိုရှိလေးဆိုကြကျွန်တော်ပြရပါမယ်တိုင်း9 3 4 5 crowd ကိုရှိပါဘူး row ကကြာကြကျွန်တော်ဒီမှာနေပြီးကတိုင်း9 3 4 5 crowd connection 6ခုရှိပါဘူးဟုတ်ပါနော် row ကနေပြီး6ခု column ကနေပြီးကျွန်တော်တို့ crowd ကိုရှိပါဘူးအဲ့ဒါနဲ့အမှန်ကန်ဇေယျစိဖို့စီကျွန်တော်က mouse ကိုနှိပ်ပြီးဇေယျနဲ့နေနဲ့ကွာဝေးမှထားပါ။နောက်ရှာမိခါကလေးကျွန်တော် enter ခောက်ပေးပါ။ဒီခါမှကျွန်တော်ဇေယျတစ်ခုစားလုံးဝကွာရှင်းနေမှာပေါ့။မဟုတ်ကဲ့သင်စစ်တင်နေမှာပေါ့။အဲ့ဒါနဲ့ဇေယျစိဖို့စီကအမှန်တကယ်ဇေယျစိဖို့စီကျွန်တော်ဇာတ်ကားဆရာပလေးစီက insider တွေက
တဲ့ဘကူတီကနေပြီးကျွန်တော်ဒီမှာ insert တဲ့ဘကလာလို့ဆွေးရအောင်ဇာဘလုံး insert တဲ့ဘကလာလို့ဆွေးရဖို့လေးဆိုလို့ရကျွန်တော်ဒီ insert တဲ့ဘကိုဇာခဏရဖို့လေးစကေဇာဘလုံးက insert တဲ့ဘကိုနေရလေးဆိုလို့ရကျွန်တော်ကကိုလိုချင်ရင် goal တွေတော့ကို save ခဲ့ချင်အောင်လို့ပါဒီနေရာမှာကျွန်တော်ကဒီနေရာမှာ row နဲ့ column ကိုကလစ်တဲ့အခါ numbers of column ကနေပြီး crowd ကိုပဲတည်တဲ့နဲ့ကျွန်တော်ဒီမှာနေပြီးခဲ crowd ကိုလည်းလိုရစံမလို့ဗာလေဒီမှာအတားကားမျိုးချင်နေတဲ့နဲ့ဒီမှာ crowd automatic ပဲလည်းငါပါဘူးဗာလေ numbers of row ဆိုတဲ့နေရာမှာကျွန်တော်က row က6ခုပဲတည်တဲ့ဒီနေရာမှာကျွန်တော်3 4 5 crowd connection 6 okay နောက်လိုပဲထားမှန်းနာတဲ့နဲ့ row နဲ့ column ကိုပြီးခါမှအောက်က okay ကိုနေပါဘူးအဲပြဆိုကျွန်တော်လိုချင်ဇီယတခုကိုဒီမှာ run နေမယ်ဆိုကျွန်တော်ကဒီနေရာမှာအခု easy ဆက်နေပြီးနင်းနေ goal ကြီးချင်းနေပေါ်ဒီအောင်လို့ရှိဖို့စီကျွန်တော်ဒီမှာနိမိတောင်းရှိကလာလို့ရှိပြရဘူးနာကိုရှင်တော့မလွဲဘဲနဲ့ဖတ်တိကိုမယူပါကလေးဒီကျွန်တော်တအားလုံးရရှိပါရဲ့နာမယူရပါနာမလွဲဘဲနဲ့မလွဲပါမိခါမှကျွန်တော်ကဒီနေရာမှာကလေးတွေကအေမာမြင့်ဒီအောင်လို့ကျွန်တော်ဖြောက်ထားရင်ပုံထွက်ပါရဲ့နာအဲပုံဖို့စီကျွန်တော်နိမိကိုပုံချောင်ကောင်ဒီအောင်လို့ဆက်လဲလောက်ရဘူးဆက်လောက်တကကိုမှတတိယလောက်ပါဘောဒီအလေကားလို့မောက်စနေပြီလို့ဆွေးလိုက်ပါဒါဖြစ်ကေကျွန်တော်ဖျားပလေးဆိုရကျွန်တော်ပုံအပလေးဆိုရကျွန်တော်ဒီမှာလေအောင်တက်တိကနိမိဒီမှာမော့ရှ်ကူတေကမော့စစ်တေကလာလို့ပုံပြရဘူးပုံပြရပါလေ e-commerce နဲ့ကျွန်တော်ကြည့်လိုက်ပါဒီမှာကလစ်တခါနေပြီကျွန်တော်ကဒီမှာနေပြီ60နေပြီဒီနေရာမှာအာအိန္ဒိယမှာကျွန်တော်မှာဂွန်ရှင်ကောင်ကိုကျွန်တော်အမြင့်ကိုဖျားပါလေဖျားဖို့ဆိုလို့ရကျွန်တော်ဒီဝန်ကြီးဒီနေရာမှာအေဂွန်ရှင်ကောင်ကိုကျွန်တော်ကအခုပဲ download ရှိစလဲလောက်ပါဘောနာဒီကမှာဒီနေရာမှာကျွန်တော်က layout တက်တွေက merge group တွေက merge ကလည်းဖျားပါဖို့ဒီမှာလေးရနေလောက်ပါမှာကျွန်တော်ဒီမှာနေပြီအာ layout တက်တွေက merge group တွေက merge ကဆက်လဲလောက်ပါဘူးအိန္ဒိယကကြာရင်ကျွန်တော်အိန္ဒိယတော့ခပါနာအိန္ဒိယမှာကျွန်တော်ဒီဘက်ကဘေးသားဆက်လဲလောက်ပါဘို့ပြီးကမတ်ကူတေကမတ်စီကိုနေရပါဘို့အိန္ဒိယမှာလည်းရနေလောက်မှာကျွန်တော်ဒီမှာ download ဆက်လဲလောက်ပါဘို့မတ်ကူတေကမတ်ဆက်ဆက်လဲလောက်ဘို့ layout တေကမတ်ကူတေကမတ်စီကိုနေပါဘို့အဲပါစီကျွန်တော်လည်းရှင်စရတူရပါရဒီကကျွန်တော်မှနေမိဒီနေရာမှာဇေယျဆက်ကွန်တီဆက်မြည်သည်ညီချောင်းရဲ့ကျွန်တော်ကဒီမှာအညင့်ကိုကျွန်တော်ဖတ်နေစီရပါလေတော်နဲ့ကျွန်တော်ရောတန်ကိုတစ်ခါလောက်ပါဘို့ညော့တီဘလုံးမရပါဘောအဘောကမောက်စနေပြီလို့ဆေးယူပါအောင်ဟာ okay ဆံပြီးပါနဲ့ခင်ဗျာအိန္ဒိယရှိရှိဘို့စရနေလောက်မှာရှိပြီးလိုက်ပါရှိပြီလေပါဘာကမှဒီမနီရေကောင်းရှိကိုပြန်လို့ရှိလို့ရပါသည်။အားကစီကျွန်တော်နောက်လို့ပြောချင်ပါရဲ့နာ။ဈေးပြကမှကျွန်တော်ကဒီနေရာမှာစာရေးဖို့။စာရေးဖို့တကလေးတခါဒီမှာမြန်မာစာတိပဲပါနေတဲ့နဲ့ကျွန်တော်ကဒီမှာအားလုံးကိုဆက်လဲလောက်အောင်။ဇာဘလုံးအားလုံးကိုဆက်လဲလောက်အောင်လို့ဆိုရကျွန်တော်ကအားလုံးကိုဆက်လဲမလို့ပြနေခုပိုင်။တကောမှာနေပြီခေခုပိုင်ကျွန်တော်ဖုန်းအားပေါင်းလဲဖို့ဆီလို့ရှိကားကြီး။နောက်ဒီမှာတို့ဇိုကျူမဖက်လက်ကပါနေတာကျွန်တော်စာတိပဲလေလောက်အောင်တော့မှမေဘုံမစကေဘောင်းလို့လားရှိကိုနေပြီခေကျွန်တော်ဒီမှာနေပြီခေစာဝေးလို့ဆိုကျွန်တော်သိရဖို့။ဒီမှာနေတဲ့တခါကျွန်တော်ဒီမှာဇိုကျူမဖက်နေဒီမှာနေတဲ့တခါဖုန်းပေါ်လို့ခရီးအားကောက်တယ်မလို့လို့ဇူဂျူနာပေါ်အောင်ပေါ့အားစားရရပေါ့ဒီမှာတစ်ခါနေပို့ပေါ်လို့ခရီးအားကောက်လို့ပေါ်အောင်ပြီးကျွန်တော်ကရာလို့မကားလို့စကရာပါရင်ရတဲ့နဲ့တခါတည်းအလုံးကိုကျွန်တော်ကမလို့ခွန်ဆက်လဲလို့ပါပေါ့ဒီကမှဒီနေရာမှာကျွန်တော်ကဟုန်ကျတီကဒီဖုန်းဂရူတီကဒီဖုန်းစင်နေရာကိုလာပြီးကဇူဂျူဝန်ကိုအားကောက်လို့ပုံပြလိုက်ရပေါ့ရှိပြီးတော့ကလေးကျွန်တော်ပြန်လို့ပုံပြလိုက်ရပေါ့နော်ဒီကမှကျွန်တော်တို့အဆင်ပြေပါပေါ့အားရပါစေကျွန်တော်တို့ဒီမှာအဆင်ပြေခါဇေယျအဆင်ပြေနေပါနော်ဆိုရင်ဒီနေရာမှာတခုရှိစကားဇာရှိလေးဆိုကျွန်တော်ဒီမှာနည်းနည်းနံပါတ် no ဆိုပြီးပုံကကျွန်တော်တို့စာတော့ဝင်ရပါဘူး no ဆိုပြီးစာတော့ရေးလိုက်ဒီခါဒီဇာမှာကြာခဲ့ကျွန်တော်စာအလီမောင်းနေပြီခင်ကျွန်တော်ဇာမှာကြာခဲ့စာအလီမောင်းပါငါတနေ့ကျွန်တော် professor စာကဇာမှာရှိစာတိကိုနေပြီကျွန်တော်ကအလီမောင်းထောက်ဖို့ဆိုလို့ကြာခဲ့ကျွန်တော်ထောက်ချောင်ပေါ်မှာခေါင်းလိုက်တော့ဒီနေ့ကမစဉ်းစားပါလေဇာနဲ့ပတ်သက်လာခဲ့ကျွန်တော်စဉ်းစားဖို့စာက design တန်းနဲ့ layout တတိကစဉ်းစားပါဘူးဘုကဒီနေရာမှာဇာမှာရှိစာတိကိုအလီမောင်းထောက်ဖို့ဆိုခဲ့တစ်ခေါက်ဆက်နေပါlayout တဲ့ကအလရှိမန်ကူတီကဒီမှာနေရာကိုနေရာပါပဲ။အေးနေရာကိုနေရာရှိကိုကျွန်တော်နားလည်ရပါဗော။အာ okay နာ။ဆိုကြဒီနေရာမှာအခုအေးစားတဲ့တိုင်းဆိုရယ်စားသက်တဲ့ဒီတောင်းရှိမောင်းနေရာခေါင်းကောင်းသည့်အေးမှတောင်းကိုရလို့ပါ။အေးနေရာမှာဝီးလဲဖို့ဆိုလို့ရကျွန်တော်ဒီအောက်ကိုရောက်လိပါဗောသူက။အေးနေရာမှာဝီးလဲဖို့ဆိုလို့ရသူကအလီမာကြနေမှာဗောနာ။ဒီကျွန်တော်ကဒီနေရာမှာဆိုကြလေကျွန်တော်ညာဘက်ကနေရှိကိုရောက်လိပါဗော။အဲ့ဒါနဲ့ကျွန်တော်ကအခုအလီမာထားချောင်တဲ့ဒီမှာအလီကိုလောက်ပါဗော။အေးကောင်မလဲအလီမာထားချောင်တဲ့ဒီမှာတစ်ခါလောက်ပါဗော။ကလေးတွေကအားလုံးမှာဂွန်တိုင်းမှာဟိုဒီမှာဒီအားလုံးအလေးမှာဖက်နေတဲ့နဲ့ကျွန်တော်ကအားလုံးဂွန်ဒီကိုကျွန်တော်ကဆက်လဲလုပ်ပြီးခဲ့ကျွန်တော်ကဒီနေရာမှာဆက်လဲလုပ်နေရမှာတခုမဲ့တဲ့ရှင်စကားအခုပဲတတိကြကြအတိကြလောက်အောင်ပေါ့အခုပဲနိမိဒီနေရာမှာကျွန်တော်ကအပိုလုံးလို့မလားပါအခုပဲအပိုလုံးလို့မလားအပိုလုံးကိုဇာဖိတ်လေးဆလိုကြီးကခဲ့ဒီနေရာမှာဒီဇိုင်းတဲ့နဲ့လေးရောက်တဲ့ပြောင်းလုံးခပါရေးဒီလုံးလို့မလားပါလဲတဲ့နဲ့နိမိကျွန်တော်ကဒီမှာတိကြအောင်လုပ်ပါဘူးဒီနေရာမှာလာလို့လေးရောက်တဲ့ဒီကမလရှိမန်ကူဒီကဒီမှာအလေးကိုလာလို့ထပ်ပြလိုက်အောင်အဲပါစီကျွန်တော်ဇာကမှာပါလာလို့လုံးလုံးရေးရေးပိုင်းနာကျွန်တော်တို့အားလုံးစာရည်စနေအားလုံးအလီမားရှိနေပါဘူးနော်ဒါဆိုကျွန်တော်နောက်လို့ပြထားပါနော်ဇာတ်တို့ကိုစရိပါပြီနောက်တစ်ခုကနေပြီကျွန်တော်ဒီမှာနေပြီကနောက်တစ်ဇာတ်တခုကျွန်တော်ကနေပြီဆွေးပါချင်ပါရဲ့နောက်ဇာတ်တခုကဇာတ်ပစလေးဆိုပြီးကျွန်တော်ဒီမှာနေပြီကအေဇာတခုနဲ့ကျွန်တော်လည်းလိုက်ပြီးကျွန်တော်ဆွေးကြရပါမယ်အေဇာဆွေးဖို့ဆိုပြီးကျွန်တော်အေဇာကိုရိုးနဲ့ကိုလည်းဝင်ရပါဖို့ရိုးကဇာနိုးလေးဆိုပြီးကျွန်တော်တို့ဆိုတော့ကျွန်တော်တို့ဇာအတန့်မပေါ်တာပါမနော်တရိုးနရိုးသုံးရိုးလေးရိုးငါးရိုးခရာရိုးခဏရိုးပါကွန်လန်ကစကတိုင်းနိုင်3 4 5ခရာ online crowd group ကခဏခုပါတဲ့နဲ့ဇေယျဆွေးဖို့စကင်းစားတဲ့တွေက
တယ်ဘယ်ဂူတီကတယ်ဘယ်ဒီကလာဖို့ကျွန်တော်တို့အင်းစားတယ်ဘယ်လာဖို့ဒါပဲလို့စီစိုက်ကတိကျွန်တော်ကနံပါတ်ဆော့ကော်လန်ကကျွန်တော်မှာခရောက်ခုဘရိုကကြာကကျွန်တော်မှာ3 4 5 crowd ခဏလိုက် okay ကမှ okay နေပါဘူးဘွန်ဒီအားလုံးကိုရှေ့ဖို့စီကျွန်တော်ဒီမှာတောင်းရှေ့ကပါနာဒီအိမ်မှာပထမဆုံးဘွန်ဒီအားလုံးပုံမစကေဆယ်လဲလို့ပါဖို့ဒီမှာ layout တစ်ထည်ကမော့ရှ်ကူတေကမော့ဆေကိုနေပါဘူးနာနောက်တစ်ခုကဒီနေရာမှာကျွန်တော်ကအေကွန်ရှေ့ကိုတကိရှေ့လောက်ရှေ့ပါဖို့ sorry အဲမျက်ရှင်နှောင်းပေါ်အားဖို့ကမှကျွန်တော်ရှေ့ပါကမ္ဘာဒီနေရာမှာကျွန်တော်ကအေကွန်ရှင်ကောင်ကိုကျွန်တော်ပုံအားပေါ်မောက်ပါလိုက်ရင်နာမော့ရှ်ကူတေကမော့ဆေလောက်ဖို့ဒီကမ္ဘာကျကျွန်တော်လုံးစားမလို့ပါရအင်းရရှင်မလေးလောက်စရာမလိုပါအေကွန်ရှင်ကိုတကိရှိလောက်စီပြီးလိုက်ကြည့်ကျွန်တော်တို့အဆံပြလိုက်ပါရနော်အေကွန်မှာကြာကောကေညမတောင်းလိုက်ဆက်လက်လုပ်ပြီးကျွန်တော်မှာရှိတဲ့ကောင်မဆင်းနေပါဘို့ညမလေးရောင်းနေလကောင်ပါစီကရဘုံကမှ0ဇာတ်လို့ကမှ၄ချောင်းပြီးကမှရပါဘို့နော်ဇာတ်တိကကမှမေတန်းစီကရဘုံကျွန်တော်ကနင်းနေနေလန်ပြပြစပါနော်ကျွန်တော်ကမှနင်းနေပါဘို့ကိုလေးနင်းနေပါဘို့လေးချောင်းပါဘို့စာဝတိလိုချောင်းကြီးကျွန်တော်ကလာလို့ယူလာပါရဲ့အမှယုံကစီတယုံကကမှပဲငွေချင်းတရှိလို့ဦးတော်လာပါရင်နာပဲနော်โอเคအဲ့ဒီတော့ဒီအောက်ဆုံးတစ်ခုကျွန်တော်ကလိုရအောင်ဆက်လက်လုပ်ပါမယ်။အမဒီနေရာမှာကျွန်တော်လေးရောက်တဲ့တေကမော့ရှ်ကူတေကမော့ဆင်နေပါဘူး။အဲ့ပါစီကျွန်တော်စီစရာစားအဆင်ပြေနေအောင်မှာခပါရနာ။ဒီကျွန်တော်ဒီမှာနမိကေစာရေးဖို့ဆိုလို့ရကျွန်တော်အောင်ဆိုတရားပစကားအရင်ဆုံးဆက်လက်လုပ်ပါဖို့ပြီးကဒီမှာကျွန်တော်ဖုန်းပေါ်ပါဖို့ဒါပဲစီကျွန်တော်ကတခါတည်းနဲ့ဖုန်းတမျိုးတွေကိုအောင်လို့နေရာတိုင်းမှာပြန်ရှောင်းကျွန်တော်ဆက်လက်လုပ်ရစီ။ဒီကိလေတေကစာရေးအောင်လို့လေးမှာထောက်ဖို့ဆိုလို့ရကျွန်တော်ဆက်လက်လုပ်ပါဖို့အခုပိုင်းနမိဒီနေရာမှာလေးရောက်တဲ့တေကအလိုင်းရှင်မကူတေကအင်မထောင်းဟုတ်ကဲ့လေဖက်လိုက်ပါဒီနေရာမှာရှိစာကိုကျွန်တော်ကဒီမှာ meter brand message ကိုကျွန်တော်ပြောင်း meter brand message meter brand message โอเคနောက်စာကိုဒီကျွန်တော်ကဒီမှာအလေကားထန်စမောကန်နာထားချင်စီကျွန်တော်ဒီမှာနီကန်နေပါဘူးဘုကပန်ကန်တော့ကိုလုံးဝမကဲချွန်စပြပြန်လို့အလေကိုလောလိုက်ပါဒီနေရာမှာကျွန်တော်ကအစားရှိကနေပြီးစပီးပါရှင်နေဒါပဲရန်ကကိုနေကွန်းသုံးဖို့ခင်နေဖက်လိုက်ပါလေအဲ့ဒါကိုပဲလို့ကမရပါမလို့နာတနေ့ပါစီကျွန်တော်ဝူးစင်းလက်ဇေယောကိုလေးနားလို့ထားပါရဲ့နာโอเคပါစီကျွန်တော်အောင်သူဇေယောစီဖို့တက်ခဲ့ပါစီနာခင်နာဥမာနေပါပါလေးချောင်းကပါရဇေယောပုံစံဒီကိုဆွေးခဲ့ပါနာကျွန်တော်ပြီကနောက်တရဟောမြော်ကြီးဇေယောစီဖို့တောင်းနေပြီကျွန်တော်ရှင်းပြပြမယ်ဟုတ်နာငါကတပန်းပြစားပါသည်ဆွေအောင်ငိုကြည့်တော့မှာနာအောင်သူကနာ